အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ CIA စံစာနီကိုရဲ့ခုနှစ်သားသမီးများရဲ့တပတ်စာတဲတော့ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးစံစာနီဘိုးရဲ့15ရက်9လ2023မှာ21ရက်9လ2023ထိတပတ်စာတဲတော်ပေရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ14ရက်6လတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ14ရက်6လ2023ခုနှစ်ဇူလိုင်လ15ရက်နေ့ကနေ21ရက်နေ့အတောတွင်မှာမိမိလိုလားချက်ရည်ရွယ်ချက်တွေလုံးစုံအောင်မြင်မယ်ဘဝနေထမြင်မှတွတ်တဲ့မယ်ရှင်ဆွဲဘဝနေပုံမြင့်တဲ့ဘဝခြေနေတစ်ခုကိုရောက်ရှိမယ်ကာလအတန်ကြာဆိုင်းငံ့ထားတဲ့လုပ်တွေပြန်လဲစတင်နိုင်လိမ့်မယ်လုပ်ငန်းမရှိသူလုပ်ငန်းရပြီးလုပ်ငန်းရှိသူဝင်ငွေစီးပွားတိုးတက်ခြင်းမလွဲဧကန်ကြုံမယ်မိကောင်းဆွေကောင်းထောက်ကူရမယ်928ထောင်ကမြတ်တာတုံးစုံကောင်းသောကာလတစ်ခုဖြစ်တယ်ပျော်ရွှင်ချမ်းမြေ့ပွေရာများနဲ့လွှမ်းမိုးနေတဲ့ကာလဖြစ်ပါတယ်15ရက်နေ့ကတော့အရာရာဆင်ပြေခြင်းခံကောင်းခြင်းရှိမယ်16ရက်နေ့ကရန်နဲ့ကြုံပြီးမှကောင်းခြင်းကံနေပေါ်နိုင်တယ်18ရက်နေ့မှာအတိုက်ခံများမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ပြီးမှလူရှိရာပြည့်စုံမယ်18ရက်နေ့မှာရန်တိုက်ခံနေရှင်ပြီးလောရတဲ့အရှင်းမြောက်ရကုတည်သွင်းသွားစရာနေဖြစ်တတ်တယ်အတိုက်ခံနေကြုံပြီးမှအစဉ်ပြေသောနေထားကြရအောင်မယ်19ရက်နေ့ကတော့အရာရာကောင်းခြင်းအောင်မြင်ခြင်းအစဉ်ပြေခြင်းနေနဲ့အလိုပြည့်စုံခြင်းနေရှိတယ်20ရက်နေ့ကတော့ကောင်းစီကောင်းလျှော်ပြုဖို့အတွက်အင်မတန်ကောင်းတဲ့စိတ်တည်ရှိစေသောနေ့ဖြစ်တယ်။အနာရောဂါကင်းခြင်းကံကောင်းခြင်းတွေကိုရစေတယ်။21ရက်နေ့မှာပေါ်လာတဲ့အခြေအနေရရက်ကိုသုံးချပြီးတော့ဘဝတိုးတက်မှုအောင်မြင်မှုတွေအထင်ရှားရရှိနိုင်ပါလေ။ဇာတပတိနေ့ဗုဒ္ဓနေ့ငါနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္လာနေ့သောကြနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ရှိမယ်။နေခွန်သုံးကနန်းနေအကျိုးပေးပါလေအပြာရောင်အနီရောင်ကြက်သွေးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါအိမ်မှာရှိနေတဲ့ဖနာအဟောင်းတရားကိုစွန့်ပြစ်လိုက်ပါမကောင်းသောညံကင်းပြီးကောင်းခြင်းကံနေရရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါနားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ15ရက်နေ့ကနေ21ရက်နေ့အတောအတွင်းမှာအလုတ်အချံစီရွယ်ချက်တွေကိုရှေ့တိုးလုပ်၍အထူးအဆင်ပြေမယ်သူတစ်ပါးနဲ့ညီနိုင်တိုင်ပင်ခြင်းတဲ့ကိုယ်စိတ်ကူးထဲမှာပေါ်လာတဲ့အတိုင်းရှေ့တိုးလုပ်ပါငွေကြေးအကုန်ကြများမယ်ဒါပေမဲ့ကုန်ကြတဲ့ငွေကြေးမှန်သမျှဟာအကျိုးရှိစေသောငွေကြေးကုန်ကြမှုဖြစ်မယ်စန္ဒရှိတဲ့လုပ်ငန်းသစ်တွေရှေ့တိုးလုပ်ဖို့အတွက်ဒီချိန်အခါကောင်းကြရောက်တယ်ရှင်ပြိုင်မှုတွေမှာအောင်မြင်မယ်ပညာလုပ်ငန်းပူတွဲတိုးတက်မှုရဲ့အနှစ်သာရကိုအပြည့်အဝခံယူရရှိမယ်လူမျိုးကွဲအကျိုးပေးမယ်15ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးအောင်မြင်မယ်။16ရက်နေ့ဟာဂတိပြတ်တဲ့သူတွေနဲ့တွေ့ပြီးတော့လုံးသမျှအံ့ချော်မယ်။18ရက်နေ့ဟာမိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ဘဝတိုးတက်ခြင်းကိုဖြစ်ထွန်းစေတယ်။17ရက်နေ့မှာရံများမယ်မတော်တဆနေကူးဆက်ရမယ်။အရှိမရောက်ရက်ကရံပြဿနာတွေနဲ့ထိတိုက်တွေ့တယ်သွားလာကူးဆက်ရမယ်။19ရက်နေ့ကလက်ပွင့်ခြင်း၊ကံပွင့်ခြင်း၊ငွေကြေးကံကောင်းခြင်းတွေကြုံမယ်။20ရက်နေ့မှာမှန်းနာတဲ့လက်တွေအကုန်ကွာဟမယ်။
ခေါင်းစည်းခေါင်းရှော်ပြွေအမတန်ကောင်းတဲ့ရက်ဖြစ်တယ်။21ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးဘဝတလန်အောင်မြင်မှုလမ်းကြောင်းတို့ကိုဖန်တီးရယူနိုင်တဲ့အနေအထားရှိပါတယ်။တနင်္လာနေ့တောက်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့ပုတ်ထူးနေ့မွေးသူများကြောင့်စိတ်အနှောက်အယှက်ဖြစ်တတ်ပါတယ်နှစ်လေးခွန်ကနန်းနေအကျိုးပေးတယ်အညိုရောင်အပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါအိမ်နီးပါးမှာရှိတဲ့အသက်ရွယ်ကြီးရင်သူတို့ကိုစေဝါအာဟာရလူဒန်းချင်းပြုပါကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့အင်္ဂါသာသမီများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခမညာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ဇူလိုင်လ15ရက်နေ့ကနေ21ရက်နေ့အတော်တွင်းမှာအပြိုင်ဆိုင်အားလုံးကိုကြော်ပြီးဘဝတိုးတက်မှုရမယ်ခရီးကံကောင်းမယ်လူမျိုးကွဲအကျိုးပေးမယ်ရက်တက်တဲ့လှုပ်တွေပြန်လဲစတင်နိုင်တယ်အရဝင်းနဲ့ချိတ်ဆက်ပြီးလှုပ်တဲ့လှုပ်တွေကျိုးပင်ရင်းနှီးသူများနဲ့စကားများအတတ်တဲ့စေတနာဝေဒနာဖြစ်ပေါ်မှုကြားတဲ့ကကိုလှုပ်ချင်တဲ့ဆန္ဒကိုရှေ့တိုးလှုပ်ချင်းဖြင့်အတိုက်ခံတဲ့အားလုံးကိုကြော်လွှားပြီးတော့မိမိနဲ့ထိတ်တဲ့ရင်ဆိုင်သူတွေကိုရှင်ပြိုင်အနိုင်ယူနိုင်တဲ့အခါကာလကောင်းဖြစ်တဲ့ပြင်ခရီးကိစ္စအပြောင်းလဲကိစ္စလူမျိုးကွဲအကျိုးပေးခြင်းကံကြမ္မာတွေပြည့်စုံစွာဖြစ်ထွန်းနေတဲ့အချိန်ကောင်းခါကောင်းကိုပြသန်းရမှာဖြစ်တဲ့15ရက်နေ့မှာစတင်လိုက်တဲ့ကိစ္စတွေဟာထူးခြားစွာအောင်မြင်မှုနဲ့တိုးတက်မှုတွေကိုရရှိစေနိုင်မယ်16ရက်နေ့အလုံးစုံကောင်းခြင်းရည်မှန်းချက်အောင်မြင်ခြင်းတိုးတက်ခြင်းကိုကြုံမယ်19ရက်နေ့ရှင်ပြိုင်မှုမှမြောက်မြင်မယ်ရန်အားလုံးကိုကြော်လွှားနိုင်မယ်18ရက်နေ့ရန်များမယ်တိုက်ခတ်များမယ်မတော်တဆထိခိုက်မှန်နေကြူဆိုင်ရမယ်ရှင်းမြောက်ရက်ကိုတည်သွားစေအနည်းရှိတတ်တယ်19ရက်နေ့ကတော့အလိုပြည့်စုံခြင်းရည်ရွယ်ချက်အောင်မြင်ခြင်းမိတ်ကောင်းဆွေကောင်းထောက်ကူရခြင်းကိုကြောင်းမယ်20ရက်နေ့မှာကောင်းစေကောင်းလျှော်မင်္ဂလာရက်ကောင်းဖြစ်တယ်ခရီးကိစ္စအဆင်ပြေမယ်အရက်ဝင်းနဲ့ဆက်ဆက်ပြီးလှုပ်တာအဆင်ပြေမယ်21ရက်နေ့အထူးကောင်းသောနေ့အရာရာအဆင်ပြေပြီးတော့အလိုဆန္ဒတို့ကိုစနစ်တကျကောင်းထည်ဖော်နိုင်လိမ့်မယ်တနင်္ဂနွေတောက်ကြစနေနေ့မွေးသူတွေနဲ့ပူးပေါင်းတဲ့အတုတွေအကျိုးရှိတနင်္လာနေ့ဂျာသာပတိနေ့မွေးသူများကြောင်းစိတ်နှောင့်ရှက်ရှိမယ်နေ့ခွန်ကိုကနန်းနေ့အကျိုးပေးပါတယ်အဖြူရောင်အပြာရောင်မိခိုးရောင်တို့ကိုသုံးပါလက်ကင်ဘွားဖြူတထဲကိုအမွှေးနံသာပြပြန်ပြီးလူနဲ့ဆောင်ယူပါကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခမညာဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ15ရက်နေ့ကနေ21ရက်နေ့တော်တွင်ကိုတော့ဘဝကံတိုးတက်သောကာလတစ်ခုလို့သတ်မှတ်တယ်အခေခေအလုံးကိုကြော်လွှားနိုင်မယ်မူလနေထားနေပုံမြင့်တဲ့နေထားကုပြောင်းတွတ်တယ်မယ်မိကောင်းဆွေကောင်းထောက်ကူရခြင်းဘဝရည်မှန်းချက်အောင်မြင်ခြင်းစုပေါင်းလုပ်ငန်းအကျိုးပေးခြင်းနဲ့အပြောင်းလဲနဲ့တွတ်တက်ခြင်းတွေရှိမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောက်ကန်ခြင်းတို့ရဲ့အကျိုးဆက်ကောင်းကိုလည်းရရှိမယ်လူမျိုးကွဲလူမျိုးကြားအကျိုးပေးခြင်းဘဝတွတ်တက်ခြင်းအပြောင်းလဲနောက်ွယ်ကအောင်မြင်မှုအစစ်စစ်ဖြစ်တည်ခြင်းတွေကိုရရှိနိုင်မယ်ပစ္စည်းပြောက်တတ်တာကယူဆက်ရမယ်။ရန်တိုက်ခံပြရတာကယူဆက်။ဆွေမျိုးသားချင်းတွေစိတ်ပင်ပန်းတတ်တယ်။ပစ္စည်းခိုးခံရတာသတိထားရမယ်။15ရက်နေ့မှာရန်တိုက်ခံနေတဲ့ထိတိုက်တွေ့ပြီးမှအလိုရှိရာပြည့်စုံမယ်။16ရက်နေ့အရာရာကောင်းသောကံနဲ့တိုးတက်ခြင်းရှိမယ်။ငွေကြေးလက်လာပါပွင့်မယ်။19ရက်နေ့မှာရန်နောက်ဆက်တင်တဲ့ထိတိုက်တွေ့မယ်။စိတ်ပင်ပန်းမယ်။18ရက်နေ့ထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုကံပွင့်မယ်ဒါပေမဲ့အရှင်းမြောက်ရဲ့ဂုဏ်တည်သွားစရာနည်းရှိတတ်တယ်။19ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းခက်ခဲကြော်လွားခြင်းတိုးတက်ခြင်းရှိမယ်။20ရက်နေ့ရှင်ပြိုင်မှုမှမြအောင်မြင်မယ်။ခေါင်းစည်းခေါင်းလျှော်မင်္ဂလာရှိသောရက်ဖြစ်တယ်။21ရက်နေ့မှာရန်တိုက်ခံတဲ့ရှင်ပြီးလို့ရတယ်။အ
ခက်ခဲအလုံးကိုကျော်ပြီးလောရဆန္ဒပြည့်စုံခြင်းဘဝအောင်မြင်ခြင်းတို့ကိုရရှိနိုင်တဲ့အခွင့်ကောင်းနဲ့တိုးတက်မှုကံပွင့်တဲ့ကာလဖြစ်ပါလေ။ကြာသပတိနေ့ပုထုနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေတနင်္လာနေ့မွေးသူများကြောင့်စိန်အောင်ရှေ့ဖြစ်မယ်။နှစ်ခွန်လေးကလန်းနေ့ကျိုးပေးတယ်။အစိမ့်ရောင်ပြာရောင်မိခွန်ရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါခယုကနုကမာခယုကွန်ကမာကွန်တို့နဲ့ပြုတ်လို့တဲ့ပစ္စည်းလေးတွေကိုနဘေးထားလိုက်ပါတိတာထင်ရှားစွာကောင်းခြင်းကံများပေါ်ထွန်းလာပါမယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ကျာသာပတိသာသမီများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခမကျာသာပတိနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇော်လိုင်လ15ရက်နေ့နေ့21ရက်နေ့အတွဲမှာသူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးတတ်တဲ့အရာရာသတိနဲ့ဆောင်ရွက်ရမယ်ကိုယ့်ရဲ့ဉာဏ်စီရည်မှန်းချက်တွေကိုသူများဖွင့်မပြောရအောင်သူတို့ကကိုယ့်ဉာဏ်စီကိုရယူပြီးလယ်ဥမှုနဲ့သူတို့ဆောင်ရွက်သွားတတ်တယ်စကားများတတ်တဲ့ပฏิပက္ခဖြစ်တတ်တယ်အထင်မှားခံရတာတွေလည်းဖြေရှင်းရမယ်ရောမဝယ်မကိစ္စဖြစ်တတ်တာကိုလည်းသတိရှိရမယ်အတိုက်ခံတွေကြုံပြီးရင်လည်းထူးခြားတဲ့ကောင်းခြင်းကံတွေကြုံမယ်လူမျိုးဝဲအကျိုးပေးမယ်အိမ်တွင်ပฏิပက္ခလေးတွေရှိမယ်အပြင်မှာတော့အရာရာစင်ပြေချောမွေ့မယ်အရဝေးကကောင်းသောတည်င်းစကားချုံထွေချားသိရလိမ့်မယ်15ရက်နေ့ကတော့ပြဿနာခက်ခဲတဲ့နေ့ထိတ်ထိတ်တွေ့ရတယ်16ရက်နေ့မိကောင်းဆွေကောင်းထောက်ကူရမယ်စူပေါင်းလုပ်ငန်းချိုးပေးမယ်18ရက်နေ့မှာအရာဝေးနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တဲ့ချိုးပေးပြီးလက်ဖွဲ့မယ်17ရက်နေ့ကကံကောင်းခြင်းစီးပွားကံတိုးတက်မှုရှိခြင်းနေ့နဲ့အဲရာစင်ပြေတဲ့ဒါပေမဲ့အရှိမရောက်ရကုန်တည်သွားစေအရင်ရှိတော့ကျူးဆက်ရမယ်။19ရက်နေ့ကတော့စိတ်ပင်ပန်းလူပင်ပန်းဖြစ်ပြီးမှလိုရာပြည့်စုံမယ်။20ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်တွေကိုလက်တွေသုံးချပါ။ထူးထူးခြားခြားကောင်းခြင်းကံကြုံမယ်။အဲဒီနေ့ကခေါင်းစည်းကောင်းလျှော့ပြည့်အနာရောဂါကင်းတဲ့ကောင်းခြင်းကံပွင့်တယ်။21ရက်နေ့မှာတော့ရပိုင်ခွင့်တွေလည်းဝယ်ပြန်ရခြင်းအတိုက်ခံမှန်သမျှကြော်လွှားရတိုးတက်ခြင်းတွေကိုဖန်တီးနိုင်ပါလေ။တနင်္လာနေ့ကြာသာပတိနေ့ဗုဒ္ဓနေ့မွေးတဲ့သူတွေနဲ့ပူပေါင်းပြီးလှုပ်တဲ့လှုပ်တွေကအစဉ်ပြေခြင်းကောင်းခြင်းတွေကြုံပြီးတော့တနင်္ဂနွေနေ့ကနေ့မွေးသူများကြောင့်စိတ်ပင်ပန်းလူပင်ပန်းဖြစ်တာတွေကြုံနိုင်တယ်။တင့်ငါခုကနန်းနေ့ကြိုးပေးပါတယ်။အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ပါ။အဖြူရောင်ပန်းဝင်လေးတွေဖျားတင်ပြီးတော့လိုရာဆန္ဒပြုရင်ဆန္ဒပြေပါလိမ့်မယ်။ကျေးဇူးတင်ပါတယ်။အခုတကဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ချာနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ15ရက်နေ့ကနေ21ရက်နေ့တော်တွင်မှာရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်စိတ်ပင်ပန်လူပင်ပန်ဖြစ်မယ်မူလစီစဉ်ထားတဲ့လက်တွေကုန်ကွာဟာတပားသူကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးခြင်းချက်ကြခြင်းတွေရှိစိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။ငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းကိုလည်းကြုံမယ်။တာမန်နဲ့မြင့်တဲ့ကံကောင်းခြင်းရဲ့နှစ်သာရကိုလည်းကြုံမယ်။အကောင်းဆုံးရောထွေးနေတယ်။ကိုယ်ကိစ္စကိုလို့တာကိုလုံးမှာနှောင့်နှေးမယ်။သူတစ်ပါးအတွက်ဆောင်ရွက်ပေးတာအားလုံးကအဆင်ပြေမယ်။အရာတစ်ပါးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တရားထူးခြားစွာအောင်မြင်မယ်။ပုံမှန်နဲ့ငွေဝယ်မယ်။ဒါပေမဲ့ဝင်တဲ့ငွေကိုလုံးပြန်ကုန်တတ်တယ်။15ရက်နေ့မှာအပြောင်းလဲနဲ့တိုးတက်ခြင်းရည်ရွယ်ချက်အောင်မြင်ခြင်းနဲ့စီးပွားကံကောင်းခြင်းတွေကိုကြုံမယ်။16ရက်နေ့ကတပားသူဂတိပြက်လို့ကိုယ်မှရည်ရွယ်ချက်တွေကိုလုံးနှောင့်နှေးကြံ့ကြံ့တတ်တယ်။18ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေသုံးချပြီးတိုးတက်လိမ့်မယ်။17ရက်နေ့မှာရန်အားလုံးကိုကြော်ပြီးအရာရာဆင်ပြေမယ်။အရှိမရောက်ရကုန်တည်သွားစေအနည်းသတိထားရမယ်။ဆုံးဖြတ်ချက်တွေချပြီးရှေ့တိုးလို့တာအောင်မြင်မယ်။19ရက်နေ့မှာငွေကြေးလက်လာပါကဥစ္စာကံကောင်းခြင်းကျိုးပေးခြင်းချုပ်မယ်20ရက်နေ့မှာခေါင်းစည်းကောင်းလျှော်ပြနိုင်တယ်ရံအားလုံးကိုကျော်ပြီးတိုးတက်နိုင်တယ်21ရက်နေ့မှာငွေကြေးပေးယူကိစ္စသတိရှိရမယ်လူယုံဒုက္ခပေးတတ်တယ်တနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးပြီးတနင်္ဂနွေနေ့တောက်ချာနေ့မွေးသူများကြောင့်စိတ်နှောင့်ရှင်းဖြစ်တတ်တယ်နေ့ရှစ်သုံးကနေ့နေ့အကျိုးပေးပါလေ။ကောင်းခြင်းကံကြမ္မာနဲ့တိုးတက်ခြင်းတွေရဖို့အတွက်အစိမ့်ရောင်အပြာရောင်မိခွန်းရောင်တို့ကိုသုံးပါ။အ
အနောက်ရောင်ပိုင်းဆိုင်ကိုဆောင်ယူပြီးတော့အလို့ရှိရာကိစ္စများဆောင်ရွက်ခြင်းဖြင့်လက်ဖွင့်ကံကောင်းခြင်းကိုရပါမယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ15ရက်ကနေ21ရက်နေ့အတွင်းမှာဘဝအတွက်ရေးပါတဲ့ခြေလမ်းဆုံးဖြတ်ချက်တွေချမှတ်ရလိမ့်မယ်။နေနေရာပြောင်းလဲတွေရှိမယ်။ဆက်ဆံတဲ့ဝင်ကြေးတွေကောင်းသောပြောင်းလဲတွေရှိမယ်။ပေါ်ပေါက်လာတဲ့ခွင့်ရေးတွေကိုလက်တွေ့သုံးချနိုင်တယ်။တခါမှမလုပ်ဘူးသေးတဲ့လုပ်သစ်တွေလုပ်ကင်ရမယ်။လူမျိုးကွဲအကျိုးပေးမယ်။ဥတီလိုက်တဲ့နေရာတိုင်းအတိုက်ခံရှိမယ်။မဖြစ်မနေလုပ်ကင်မှုကြောင့်အဆုံးပိုင်းမှာအောင်မြင်သွားမယ်။အကြံသစ်ရည်ရွယ်ချက်တွေကိုလက်တွေ့ဆောင်ရွက်၍ထူးထူးခြားခြားကောင်းသောနေထိုင်နဲ့တိုးတက်တဲ့ကံတွေပေါ်ပေါက်မယ်။ချက်ချင်းဆုံးဖြတ်ပြီးလောက်ကန်ခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိမယ်။15ရက်နေ့ကတော့အရာရာပြောင်းလဲတဲ့တိုးတက်မှုကံပွင့်တယ်။16ရက်နေ့မှာရပိုင်ခွင့်တွေလက်ဝဲပြန်ရမယ်။18ရက်နေ့ကတော့ငွေကြေးကိစ္စ၊လုပ်ငန်းကိစ္စ၊စီးပွားကိစ္စစောင့်ရသမျှချိုးပေးလိမ့်မယ်။18ရက်နေ့မှာမတော်တဆနေကြူဆိုင်ရမယ်။အရှိမျောက်ရကုန်တည်သွားစေရနေရှိတတ်တယ်။19ရက်နေ့မှာအရာရာဆင်ပြေခြင်း၊ကံကောင်းခြင်း၊လိုရာပြည့်စုံခြင်းကိုကြုံမယ်။20ရက်နေ့အထူးကံကောင်းတဲ့ရက်ဖြစ်တဲ့အပြိုင်ဆိုင်အလုံးကိုကျော်လွှားနိုင်တယ်။ခေါင်းစည်းကောင်းလျှော့ပြည့်ရတဲ့အင်မတန်ကောင်းတဲ့ရက်ဖြစ်တဲ့21ရက်နေ့မှာငွေကြေးလက်လာပါဥစ္စာဖွံ့ဖြိုးမှုနဲ့တိုးတက်မှုတွေထိုးတက်လေကံကောင်းမယ်။တနင်္လာနေ့ငါးနေ့ဗုဒ္ဓနေ့မွေးသူတွေကောင်းချိုးပေးတယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်တွေဖြစ်တတ်တယ်။တက်ခွန်ကိုးကနန်းနေ့ချိုးပေးတယ်။အဝါရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါ။အဝါရောင်ပန်းပွင့်ဖျားလှူပြီးတော့လူရဆူတောင်းမှာဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်ဘောရပါရနကောင်းရတာရာတယ်မကလေးခရမနဲ့အောက်ကလေးပဲစိနေပါစေရောလူပါနေသခုလူပါနေတရားနဲ့ကနာယသနာထာတာနဲ့ဘောရပါနေမနောဓာတ်ရာတယ်မကလေးခရမနဲ့အောက်ကလေးပဲစိနေပါစေရောဉာဏ်လူပါနေတရားမနောဓာတ်ဇာမနောညာဓာတ်ဇာဝဋ္ဌာနေဉာဏ်လူပါမနောဓာတ်ရာဇာမနောညာဓာတ်ရာသာတယ်မကလေးခရမနဲ့အောက်ကလေးပဲစိနေပါစေရောဒီစရာနေဒီတော့နေထီတော်ကျွန်တော်ရဲ့မိသင်ကချန်နယ်ကနေတင်ဆက်ပေးနေတာဖြစ်ပါခင်ဗျာ။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်ရဲ့မိသင်ကချန်နယ်ကနေတင်ဆက်ပေးနေတာဖြစ်ပါခင်ဗျာ။